ားလေးကတောင်းလိုက်တာအိုဘီမေတောက်ပြီးမွေးခဲ့ရပေါ့ညီမလေးဆရာဝန်ညွန့်နဲ့အိုဘီမေမဲလေဟဲအိုဘီမေစိတ်ခက်အစ်စ်လေးပဲအိုဘီမေမှာတန်းတန်းနဲ့ folic acid တို့အဓိကပါဝင်တာကြောင့်ဆရာဝန်များနဲ့မိခင်များအားထားနေကြတာဖြစ်ပါတယ်မိခင်ရဲ့ရင်သွေးပေါ်အစစ်ကျန်းမှလှပစေရမည်အိုဘီမေကိုဝင်ဆောင်တွေဘာစားတယ်လဲအမျိုးသမီးတိုင်းအတွက်ကိုဝင်ဆောင်ချင်ဟာတစ်ချက်ကလေးမှဒိန်းဆောင်မခံနဲ့အထူးပြုဆိုင်ကြတဲ့အချိန်ပါကိုဝင်ဆောင်ကာလအတွင်းစားတောက်တဲ့အစားအစာတွေဟာမိခင်ရဲ့ကျန်းမာရေးအပေါ်တက်ရောက်မှုရှိုံသာမကပဲမွေးလာမယ့်ရင်သွေးငယ်လေးရဲ့ပုံမှန်ကြီးထွားဖွံ့ဖြိုးမှုကိုပါအကျိုးတက်ရောက်မှုရှိပါတယ်ကိုဝင်ဆောင်မိခင်တယောက်အနေနဲ့အာဟာရပြည့်ဝစွာမစားခင်တွေ့ရနေခြင်းယောဂပုံများအလွယ်ကူဝင်နိုင်ခြင်းဘောပန်းနွမ်းနေပြီးအားနည်းနေခြင်းမွေးဖွားရခက်ခဲခြင်းတွေဖြစ်စေနိုင်ပါတယ်ဒါကြောင့်ကိုဝင်ဆောင်ချိန်မှာစားသင့်တဲ့စားစာတွေနဲ့မစားသင့်တဲ့စားစာတွေကိုဖော်ပြလိုက်ပါတယ်စားသင့်တဲ့စားစာတွေကတော့ထောပတ်ဒီကပျော်ဒီပယ်ရီဒီဒီဒီကြောင်ပဲမျိုးမျိုးအခွန်မာသီးများတင်ချင်းအစိမ်းရောင်ဟင်းသီးရွက်များစားရဖြစ်ပြီးမစားသုံးသင့်တဲ့စားစာတွေကတော့အတင့်စားသုံးနိုင်သောအသားများကျုပ်အစိမ်းတို့မဟုတ်ကျုပ်မကြက်တကြက်ပေးမိမောက်စင်ရှင်မစိထားသောဟင်းသီးဟင်းရက်နှင့်အသီးနှံများမချူရီတတ်များသောပင်လယ်ငါးများပင်လယ်စာများမချူချက်ထားသောနူးနေတင်ငယ်မချက်ပြုတ်ထားသောခရုဂုံဖြောက်သွားလို့ဖြစ်ပါတယ်ပြီးတော့တံမလူတယောက်အနေနဲ့တနေ့ကိုရေရှစ်ဖက်ခွက်ခံပုံမှန်သတ်သုံးရင်လုံးလောက်ပါတယ်ဒါပေမဲ့ကိုဝင်ဆောင်တယောက်အတွက်တော့ရှင်သွင်းငယ်ကိုကိုဝင်ဆောင်များချိန်မှာရေတဲ့ပုံမှန်လိုအပ်တာကြောင့်တနေ့ကိုရေ12ဖက်ခွက်အထိသတ်သုံးသင့်ပါတယ်လို့အကြံပေးလိုက်ရပါတယ်ခင်ဗျာ